authority of the Bible. Canon law, tradition, the Roman Catholic tradition, the authority of the Bible. Janza Katahi, Tamaruha, Lekhama, authority of the Bible. No? So, Ella, Tamaru Nichin, yet, Bear Kausima, Bear Lujima, Bear Oceama, Bear Dupio, Basum Tacha Chacha Tamara, Tanevan Nimare, Janza, Tamaru extended. Tamaru yet, Yonji Jay, Jim Woody, Aloha, Janza Zali, Tamarua, Lekhan Jim Chiba. Authority of the Bible that ကျမတို့အတွက်လက်ဝါးကားတိုင်းမှာကာရာနီလက်ဝါးကားတိုင်းမှာအသေးခံခြင်းနောက်ပြီးတော့အသုံးရနေမှာထားမြောက်ခြင်းအဖြစ်ကြာပေါ်တာယုံကြည်မှတာတယ်ကျမတို့ကကယ်တင်ခြင်းကိုရပါတယ်ကျမတို့အသက်ရှင်တဲ့ဒီလိုလုပ်ရမယ်ဒီလိုကံရမယ်ချက်ကိုနော်အလုပ်အကိုင်းအဖြစ်တော်တော့ကဒါတွေလုပ်တယ်ဒါတွေကံရမဟုတ်ဘူးယုံကြည်ခြင်း ခင်ခရစ်တော်သားရင်ကျမတို့ကယ်တင်နိုင်တယ်ဆိုတော့အဲ့ဒီယုံကြည်ခြင်းဟာကျမတို့ဘက်ပစ်များရဲ့အဓိကတဲ့မှာပါတယ်ဒါယုံကြည်ရတယ်ပေါ်စနယ်စီရဲ့နောက်တက်ကြကျမအနေနဲ့အဲ့ဒီထဲမှာကျမတို့ Believers baptism by immersion. Immersion is a unit. It's a sign of new life in Christ and membership in the church. Tomorrow, Nichinia, Kaligo, Nichin Pira, Mayonji, the good Nichin Pira, Joro Lemakaman, the Kago Yonji, we are going to crypto, we let Khan get to my Yonji, we နှစ်ချင်းခံနိုင်ပါလေအဲ့ဒီနှစ်ချင်းခံခြင်းအပြင်ကျမတို့ကတက်တော့တက်တာပေါ့တခင်ခရစ်တော်အပြင်အသက်တော်တက်တာရပါတယ်နောက်ပြီးတော့သင်းတော်ထဲမှာပါဝင်တဲ့သက်သူဖြစ်ပါတယ်ကျမတို့ပြောနိုင်ပါတယ်ဆိုတော့ဒီနှစ်ချက်ကကျမတို့ဒီသုံးချက်ကတော့ဟိုကကျမတို့နားလည်ပြီးကျမတို့လက်ခံထားပြီးတဲ့အရာပဲဟုတ်မှာဖြစ်နေတော့ဒီသုံးချက်ပေါ်မှာပြောချင်တာရှိသလားပေါ့ ဒီနေ့ကျွန်တော်တို့နှစ်ချင်းခံခြင်းနဲ့ပတ်သက်တာတို့ကြာရေငွေးချမ်းရတယ်ရေငွေးချမ်းဟုတ်ကဲ့အေးအေးမိနေလို့ကြည့်ပြောမအောင်ကျွန်တော်တို့ဒီမှာနှစ်ချင်းခံပြီးတော့ခရစ်ယာန်ဖြစ်တယ်ဒီရှိကောင်းရှိမယ်เนาะဆိုတော့အသက်ကြီးမှာပဲယုံကြည်ဖြစ်တာလည်းရှိတယ်ကျွန်တော်လည်းငယ်ငယ်ကစာနေစုတက်ပြီးတော့ခရစ်ယာန်ဖြစ်တာလည်းရှိတယ်เนาะဆိုတော့ Esther, you are Esther. Oh, below,